မင်္ဂလာပါရှင်ကျမတို့အစီအစဉ်တက်ဆက်သူသဇဏဝင်းဖြစ်ပါတယ်မြန်မာပလာဇာရဲ့ first floor မှာရှိတဲ့ Saravanda shop ကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်အခုတက်တော့မှာနာမည်ကြီးပြီးတော့အရေးပန်းစားနေတယ်အဲနောက်ပြီး Australia brand ဖြစ်တဲ့ Saravanda ဖက်နက်တွေကစီးရဲ့အခါမှာနူးညံ့ပျော့ပြောင်းပြီးတော့တက်တက်တာရှိရလို့ကြားတယ်နောက်ပြီးတော့အခု new arrival လေးတွေလည်းရောက်နေဆိုလို့ဒီနေ့က shopping ထွက်လာဖြစ်ပါတယ်ရှင့်အဲ့တော့ဒီနေ့နဲ့အတူတူ Saravanda lady shoe new arrival လေးတွေကိုအားလုံးနဲ့အတူတူ live ပြကြည့်ကြည့်ပါနော်ပထမဆုံးဖက်နယ်လေးကတော့ Luna ဆိုရဲ new arrival ဖက်နယ်လေးပဲဖြစ်ပါတယ်အာဒီဇိုင်းလေးကလည်းချစ်စရာလေးเนาะအဲသူ့ရဲ့ဒီဇိုင်းလေးကသူကအနောက်မှာတောက်လေးနည်းနည်းပါတယ်နောက်ပြီးတော့ဒီဖက်နယ်လေးကရွေးချယ်စရာအရာက73ရောင်ရှိပါတယ်ဒီဇိုင်းလေးလည်းလှတဲ့တောက်လေးနည်းနည်းလည်းပါတယ်နောက်တစ်ခုကကြတော့သူ့ရဲ့ဖက်နယ်အထဲမှာဆိုရင်ဒီမှာဒီတောက်လေးမှာပါတာကတော့ signature arch sport ဖြစ်ပါတယ်ဒီ signature arch sport ကကြတော့ဒီစီးတဲ့အခါမှာခြေပွားတက်တက်တာဖြစ်အောင်ပေါ့နော်ပြုလုပ်ပေးထားတဲ့အရာလေးပဲဖြစ်ပါတယ်အဲ့တော့ဒီဖက်နယ်ရဲ့တန်ဖိုးလေးကတော့33,550ကျပ်ဖြစ်ပါတယ်ရှင့်ဒါကတော့ Molly L ဆိုတဲ့ဖက်နက်ဖြစ်ပါတယ်။သူက lamp skin နဲ့လုပ်ထားဖြစ်တဲ့အတွက်ကြောင့်စီးရဲ့အခါမှာဆိုရင်တော်တော်လေးနူးညံ့ပြော့ပြောင်းပြီးတော့တက်တောင့်တက်တာရှိပါတယ်။နောက်ပြီးတော့ရှေ့မှာသူစဉ်စီးပြသွားတဲ့ Luna ဖက်နက်နဲ့ရှင်လိုက်မယ်ဆိုရင်သူကတစ်မျိုးစီချက်ပြကောင်းတာပေါ့နော်။အဲ့တော့အခုသူ့ကိုဝယ်မယ်ဆိုရင်တော့ short sleeve နဲ့9,650ဖြစ်ပါတယ်။ဖြစ်စရာလေးနော်။ဒါကတော့ Molly 3L ဆိုတဲ့ဖက်နက်ဖြစ်ပါတယ်။သူကကြတော့2မျိုးရှိတယ်။ဒါ tan ဒါ black တော့ black and tan ဆိုပြီးတော့2မျိုးရှိတာပေါ့နော်။အဲ့တော့ဒီဖက်နက်လေးမှာကြတော့ဘာလေးထွတ်ထွတ်ကြကြဒီဇိုင်းလေးရပါလေဆိုတော့သူကဒေါက်လေးနည်းနည်းပါတာဆိုတော့ဒေါက်ပါမှာတိုက်တဲ့သူတွေအတွက်ဆိုရင်တော့တော်တော်လေးအဆင်ပြေပါတယ်ဖြစ်။အဲ့တော့ဒီဖက်နက်ကိုဝယ်မယ်ဆိုရင်တော့ 40% off အနေနဲ့13,800ကျပ်ဖြစ်ပါတယ်။ဆရာမနာအမှတ်တံဆိပ်တွေကဒီအမျိုးအစားကတော့စာချဝမ်ဖြစ်ပါတယ်။သူကအယောင်အစမ်းလေးတွေနဲ့အယောင်လေးမျိုးရှိတယ်။နောက်ပြီးစီးတဲ့အခါမှာတော်တော်လေးနူးညံ့ပျော့ပြောင်းတယ်။နောက်အရန်လာဖြစ်တဲ့အတွက်ကြောင့်သူကဒီ2020ခုနှစ်အတွက်ကို New Arrival Collection လည်းဖြစ်ပါတယ်။အဲ့တော့သူ့ရဲ့ဒီအသားကတော့ lamb skin နဲ့လုပ်ထားဖြစ်ပါတယ်။နောက်ပြီးတော့ဒီဇိုင်းမှာဆိုရင်လည်းသူကဒေါက်လေးပါတယ်။အဲ့ဒီဒေါက်ကလည်းနှစ်လက်မဒေါက်ဖြစ်ပါတယ်။အဲ့တော့ဒီစာချဝမ်းကိုဝယ်ယူအပ်ပေးမယ်ဆိုရင်သူရဲ့ price ကတော့33,550ဖြစ်ပါတယ်ဒီဖက်နယ်လေးရကြတော့သူကစာချတူအမျိုးအစားပေါ့နော်ခုနကဇင်စီးပြသွားတယ်ဇင်ပြောပြသွားတယ်ဖက်နယ်နဲ့ဆိုရင် quality တင်းတူတူပဲဒါပေမဲ့ဘာကွာွားလဲဆိုတော့သူကဒေါက်ကကြတော့3လက်မဒေါက်အထူးဖြစ်ပါတယ်။ဒီဖက်နက်ကိုဝယ်ယူမယ်ဆိုရင်သူ့ရဲ့ new arrival price အနေနဲ့33,950ကျပ်ဖြစ်ပါတယ Saravanda shoes ရဲ့အသာချက်ကပါလဲဆိုတော့သူက smell buster process နဲ့လုပ်ထားဖြစ်တဲ့အတွက်ကြောင့်စီးတဲ့အခါမှာခြေထောက်အနှံ့သက်ထွက်တာကိုထိန်းချုပ်ပေးထားနိုင်တယ်။ technology အဖြစ်လဲသူက nano silver plus technology နဲ့ထုတ်လုပ်ထားဖြစ်ပါတယ်။အဲ့တော့ Saravanda shop တွေဖွင့်လှစ်ထားတဲ့မြန်မာ plaza, junction city, junction square တွေမှာဆိုရင် promotion နဲ့ရောင်းချပေးနေတာဖြစ်တဲ့အတွက်ကြောင့်လာရဝယ်ယူအားပေးလို့ရပါတယ်။နောက်ထပ်သတင်းကောင်းတစ်ခုကပါလဲဆိုတော့သူက all item ကိုမှ discount အနေနဲ့ရောင်းချပေးနေတာဖြစ်တဲ့အတွက်ကြောင့်ပရိသတ်တွေအားလုံးပဲဝယ်ယူအားပေးဖို့တဖိတ်ခေါ်ပါတယ်။အကယ်၍အပြစ်မထွက်ချင်ဘူးဆိုရင်လည်း Saravanda မြန်မာ Facebook page ကနေတစ်စစ်မှာယူလို့ရပါတယ်။ချက်ဘတ်ကိုသွားပြီးတော့တစ်စစ်မှာယူလို့ရပါတယ်ရှင့်။ဒါမှမဟုတ်လေ shop.com.mm ကနေလည်းဝယ်ယူရရှိနိုင်ပါတယ်။
ပြည်သူများအားလုံးပဲအခုဆိုရင်သတင်းကနေပြီးတော့ဒီ Saramanda Shoes တွေရဲ့ new arrival လေးတွေကိုမိတ်ဆက်ပြီးတော့ဒီသတင်းကောင်းလေးတွေပေါ့ဝင်ညပေးခဲ့တာဖြစ်ပါတယ်။အဲ့တော့ Saramanda ဖက်နက်တွေကိုဝယ်ယူအားပေးဖို့အတွက်အထက်မှန်ပြတိုက်တွန်းပါတယ်ရှင်။အားလုံးပဲစိတ်ချမ်းသာခြင်းကိုကျမ်းမာခြင်းနဲ့ပြည့်စုံကြပါစေ။ပြည်သူတွေအားလုံးကိုဒီကနေ့တစ်စက်တစ်စင်စစ်တောင်းပေးလိုက်ပါတယ်။အားလုံးနှုတ်ဆက်ပါတယ်ရှင်။ Bye bye.